အားလုံးပဲယေရှုခရစ်တော်ဖျားရဲ့နာမတော်များ၌နှုတ်ခွန်းဆက်သလိုက်ပါတယ်။နေ့စဉ်နိုဝင်ဘာလ1ရက်နေ့ဟာတက္ကပါလုံးမှာရှိတဲ့ယုံကြည်သူခရစ်ယာန်များနဲ့ခေတ်အဆက်ဆက်မိမိတို့ရဲ့ယုံကြည်ချက်အတွက်အသက်ဆုံးလုပ်ခဲ့ကြသူများကိုဂုဏ်ပြုတဲ့တတ်ရှင်းသူပေါင်းပွဲနေ့ဖြစ်အသိတော်ကနေ့စဉ်စောင့်ထိုင်လျက်ရှိပါတယ်။ပထမဦးစွာ ဘုဒ္ဓတာအနေနဲ့ဒီသရှင်သူပေါင်းပွဲနေ့ဘယ်လိုဖြစ်လာလဲဆိုတာကိုဦးစွာအချင်းချုပ်ကလေးပြောပြလိုပါတယ်။သရှင်သူပေါင်းပွဲနေ့ကိုပုတ်ဟမင်းကြီးဘော်နီဖေ့စ်ဖော့ဒ်ကAD ဂုံပြုတဲ့အနေနဲ့မေလ17ရက်နေ့မှာဒီပွဲကိုကျင်းပရအောင်ဆိုပြီးတော့ဆက်တင်ကျင်းပဆေခဲ့ပါတယ်။ဒါပေမဲ့နေ့အနည်းငယ်ကြာတဲ့အခါမှာပုပ်ရမင်းကြီးဂရီဂရီတတိယမြောက်ကရောမမြို့မှာရှိတဲ့စိတ်ပိတဲ့ကတိရတော်ကြီးကိုအနုမောဒနာပြုရင်းနေ့စဉ်နိုဝင်ဘာလ1ရက်နေ့ကိုသရှင်သူပေါင်းပွဲနေ့ဖြစ်ကျင်းပဖို့အတွက်ပြန်ပြီးတော့တတ်မှတ် ပြီးခဲ့ပါတယ်အစတမတဲ့အချိန်တုန်းကတော့ရောမမြို့နဲ့အနီးဝန်းကျင်မှာရှိတဲ့အသင်းတော်များအတွက်ပဲဖြစ်တော်ညာလည်းပဲ AD 638 ခုနှစ်ပုတ်ရမင်းဂရီဂရီဖော့အချိန်ရောက်တဲ့အခါမှာတက္ကပါလုံးမှာရှိတဲ့အသင်းတော်များအားလုံးအတူတူကကျင်းပဖို့အတွက်တရင်ဝင်ပြတ်ထန်းခဲ့တာကိုတွေ့ရပါတယ်ဒီပွဲနေ့ကျင်းပရခြင်းရဲ့ရည်ရွယ်ချက်ကတော့ ကောင်းကင်နိုင်ငံတော်ကိုဝင်စားခွင့်ရရှိပြီးတဲ့သရှင်သူများကိုဂုဏ်ပြုပြီးအသင်းသားများအနေနဲ့အထူးတာဝန်ဝတ္တရားများရှိပါတယ်။အဲ့ဒီပွဲနေ့ရောက်တဲ့အခါတိုင်းယုံကြည်သူတယောက်မကြာတနင်္ဂနွေနေ့မှာပွဲတော်မင်္ဂလာတက်ရောက်ယူရပါတယ်။ချွင်းချက်အနေနဲ့ဖြားနာသူများနဲ့လုံလောက်သောအကြောင်းပြချက်ရှိသူမှတပါတခြားသူတွေအားလုံးအပြတ်မကွက်ဖျားကြောင်းတက်ရပါတယ်။ နောက်ပိုင်းအသင်းတော်ပြုပြင်ပြောင်းလဲရေးပြီးနောက်အသင်းတော်တွေကွဲထွက်လာတဲ့အခါမှာတချို့သောအသင်းတော်များကလည်းကောင်းကင်နိုင်ငံတော်ဝင်စားခွင့်ရကြသူများအားလုံးနဲ့သက်ဆိုင်တဲ့အတိတ်ပဲနဲ့ဒီပွဲနေ့ကိုယနေ့အထိစောင့်ထိုင်လာခဲ့ကြတာကိုတွေ့ရပါတယ်။ဒီနေ့သရှင်သူပေါင်းပွဲနေ့ကို ပါဝင်ကြတဲ့ယုံကြည်သူများအားလုံးဒီနေ့အတွက်ပြင်ဆင်ထားတဲ့သမချမ်းစာကိုနည်းနည်းဖော်ပြပေးပါမယ်။ဟေရှာယအနာဂတ်ကျမ်းမှာကတော့အခန်းကြီး66အငယ်20ကနေ23မှာတွေ့ရပါတယ်။ဓမ္မသစ်ကျမ်းမှာရှမသက်ခရစ်ဝင်အခန်းကြီး9အငယ်1ကနေ10မှာပါရှိတဲ့ မင်္ဂလာတရားတော်10ပါအကြောင်းကိုဖော်ပြထားပါတယ်။ဗျာဒိတ်ကျမ်းမှာကတော့ဗျာဒိတ်ကျမ်းအခန်းကြီး9အငယ်1ကနေ23မှာပါတဲ့ဣသရေလလူမျိုးစစ်နယ်ကနေပြီးတော့ဘုရားသခင်ရဲ့တစိ့ခတ်ထားခြင်းခံရတဲ့ကယ်တင်ခြင်းခံရတဲ့လူကြီးပေါင်း2300ကျောင်းကိုဖော်ပြထားတာကိုတွေ့ရပါတယ်။ဒါကျွန်တော်ဒီမှာ ဟေရှာယအနာဂတ်ကျမ်းအခန်းကြီး66အငယ21နှစ်မှာပါတဲ့ကြံချက်လေးကိုဦးစွာဖတ်ပေးပါမယ်။ငါဖန်ဆင်းသောကောင်းကင်တည်နှင့်မြေကြီးတည်သည်။ငါရှေ့၌တည်တကယ်သို့သင်တို့၏အမျိုးအနွယ်နှင့်သင်တို့၏နာမသည်လည်းတည်ရလိမ့်မည်ဟုထာဝရဖျားမိတ်တော်မူ၏။ဒီနေ့ခရစ်ယာန်များရဲ့အသက်တာနဲ့ရည်ရွယ်ချက် ယုံကြည်ချက်တွေဟာဘုရားသခင်အုပ်စိုးတဲ့ဘုရားသခင်ပြင်ဆင်ပေးတဲ့အသက်တာအတိုင်းအသက်ရှင်ပြီးထာဝရနိုင်ငံတော်ဝင်စားဖို့အတွက်ယုံကြည်ချက်ဒီယုံကြည်ချက်ကိုဒီလောကအသက်တာကုန်ဆုံးပြီးမှသာဖြစ်လာတာမဟုတ်ပဲယနေ့အသက်ရှင်နေကြတဲ့ယုံကြည်သူများလည်းပဲဖြောက်မှခြင်းတစ္ဆာရှိခြင်း အစေခံခြင်းစတဲ့ယုံကြည်သူတို့မှရှိသင့်ရှိထားတဲ့ဆန်နှုံးတွေပြည့်စုံမယ်ဆိုရင်ခြိဆောင်ခြင်းဆိုတဲ့ကာလမှာ
ကတိတော်ရှိတဲ့တိုင်းထာဝရနိုင်ငံတော်ကိုဝင်စားခွင့်ရကြမှာဖြစ်ပါတယ်အဲ့ဒီထာဝရနိုင်ငံတော်ကိုဝင်စားခွင့်ရဖို့အတွက်ကျွန်တော်တို့ဒီနောက်မှဖြစ်လာမယ်အနောက်ဆုံးနေ့တော်ကြီးမှာဖြစ်လာမယ်ဆိုတာထက်ဒီနေ့အဝင်ကလေးကျမ်းမှာဖော်ပြထားတဲ့မင်္ဂလာတရားတော်၈ပါးကိုတစ်ချက်ချင်းစီကျွန်တော်တို့ခွန်အားယူနားထောင်ရင်းနဲ့ ကျွန်တော်တို့ရဲ့ဒီနေ့အသက်တာမှာကောင်းကင်နိုင်ငံတော်သားကဲ့သို့ဘယ်လိုအသက်ရှင်ရမလဲဆိုတာကိုကျွန်တော်တို့ခွန်အားယူလို့ရပါတယ်။ဒါကြောင့်မလို့ဒီမင်္ဂလာတရားတော်၈ပါးကိုကျွန်တော်ဖတ်ပေးပါမယ်။ထိုသူအပေါင်းတို့ကိုမြင်လင်ကိုတော်သည်တောင်ပေါ်တို့တက်၍ထိုင်တော်မူသောအခါတပြည့်တော်တို့သည်ကိုတော်ရင်းတို့ချင်းကကြ၏။ ထိုခါနှုတ်တော်ကိုဖွင့်၍တပြည့်တော်တို့အားဆုံးမဩဝါဒပေးတော်မူသည်မှာစိတ်နှလုံးနှိတ်ချသောသူတို့သည်မင်္ဂလာရှိကြ၏။အကြောင်းမူကားဖျားသခင်နိုင်ငံတော်သည်ထိုသူတို့၏နိုင်ငံဖြစ်၏။စိတ်မသာညီးတွားသောသူတို့သည်မင်္ဂလာရှိကြ၏။အကြောင်းမူကားထိုသူတို့သည်သက်သာခြင်းတို့ရောက်ကြလက်တံ။ စိတ်နူးညံ့သိမ်မွေ့သောသူတို့သည်မင်္ဂလာရှိကြ၏။အကြောင်းမူကားထိုသူတို့သည်ပြည်တော်ကိုအမွေခံရကြလက်တံ။ဖြောင့်မတ်ခြင်းပါရမီကိုစာငတ်ခင်မှုသောသူတို့သည်မင်္ဂလာရှိကြ၏။အကြောင်းမူကားထိုသူတို့သည်ဝတ်ပြောခြင်းသို့ရောက်ကြလက်တံ။သနာဆုံမဲ့တတ်သောသူတို့သည် မင်္ဂလာရှိကြ၏အကြောင်းမူကားထိုသူတို့သည်တနာဆုံမဲ့ခြင်းကိုခံရကြလက်တံစိတ်နှလုံးဖြူစင်သောသူတို့သည်မင်္ဂလာရှိကြ၏အကြောင်းမူကားထိုသူတို့သည်ဘုရားသခင်ကိုမြင်ရကြလက်တံသူတို့ဘာခြင်းခန့်ရန်ပြုခြင်းကိုငြင်းစေတတ်သောသူတို့သည်မင်္ဂလာရှိကြ၏အကြောင်းမူကားထိုသူတို့သည် ဖျားသခင်ဤသားတော်ဟုခေါ်ဝေါ်ခြင်းကိုခံရကြလက်တံဖြောင့်မတ်ခြင်းတရားကြောင့်နောက်ဆက်ညင်းဆဲခြင်းကိုခံရတော်သူတို့သည်မင်္ဂလာရှိကြ၏အကြောင်းမူကားကောင်းကင်နိုင်ငံတို့သည်ထိုသူတို့၏နိုင်ငံဖြစ်၏ဒီမင်္ဂလာတရားတော်၈ပါးဟာ ကောင်းကင်နိုင်ငံတော်သားကဲ့သို့အသက်ရှင်နိုင်ဖို့နဲ့ကောင်းကင်နိုင်ငံတော်ကိုဝင်ခွင့်ရသူများအတွက်လောကအသက်တာမှာအသက်ရှင်စဉ်ကျင့်သုံးရမယ်အမှတ်လက္ခဏာပဲဖြစ်ပါတယ်လူတယောက်ရဲ့အသက်တာအသက်ရှင်မှုစံနှုန်းဟာအဲ့ဒီလူရဲ့အသွင်းစိတ်နှလုံးဖြစ်တည်မှုခံစားမှုတွေကိုအခြေခံပြီးတော့ဖြစ်ပေါ်လာတဲ့အတွက်ကောင်းခြင်းဆိုခြင်း ချစ်ချင်းမုန်းချင်းယဉ်ငင်းချင်းယံလိုချင်းဖြောင့်မတ်ချင်းကောက်ကျစ်စင်လဲခြင်းများတွေရဲ့မြစ်ဖြားခံရာစိတ်နှလုံးကိုအခြေခံပြီးတော့ဒီမင်္ဂလာတရားတော်ကတိဆောက်ထားခြင်းပဲဖြစ်ပါတယ်။နေချာနှုတ်ချာနေကြတဲ့ဘဝမှာနေရသူဖြစ်စေမြင့်မြတ်တဲ့ဆိုင်အိမ်များနဲ့ချမ်းသာကျွယ်ဝနေတဲ့သူဖြစ်စေလောကပညာထူးချွန်စွာတက်မြောက်ထားတဲ့သူဖြစ်စေ လောကပညာကိုလစ်လာဖို့အခွင့်အရေးမရတဲ့သူဖြစ်စေ။ယာဒူးဂုံစည်းစိမ်ပန်ဆိုင်ထားတဲ့သူဖြစ်စေ။အခြေခံလူသန်းစားအဖြစ်ဘဝကိုခက်ခက်ခဲခဲရုန်းကန်လှုပ်ရှားနေရတဲ့သူဖြစ်စေ။ဖြူသူမဲသူညိုသူနီသူလူသန်းစားအားလုံးနဲ့သက်ဆိုင်တဲ့တရားတော်ဖြစ်ပါတယ်။ ဒီတရားတော်ကိုအနည်းချုပ်ကျွန်တော်တို့ပြန်ကြည့်မယ်ဆိုရင်အဓိကအချက်တစ်ချက်ကိုတွေ့ရပါတယ်။ဒီအချက်တစ်ချက်နဲ့ပထမအချက်နဲ့ကျွန်တော်တင်ပြလိုတာကတော့မိမိရဲ့ကောင်းမွန်သောလှုပ်ဆောင်မှုတိုင်းထူးမြတ်တဲ့စုစည်းစုမင်္ဂလာတွေကိုဒီလောကအသက်တာမှာပဲကျွန်တော်တို့ခံစားရမှာဖြစ်ပါတယ်။အဲဒုတိယအချက်ကတော့ကျွန်တော်တို့မျှော်လင့်ရန်ကောင်းကင်ဘုံကိုဝင်စားဖို့ထားရှိရတဲ့စိတ်တဲ့ဘောနဲ့လ
Mengla Tiaro, Libane, Dutia Chetre, Mengla Tiaro, Libago, Tuyama Pibare. Mengla Tiaro, a pint knit, lay chow,
ဒီသုံးငါးနဲ့ရှစ်ခုမြောက်သောမင်္ဂလာတရားတော်ကိုဒုတိယအချက်မှာထည့်ရမှာဖြစ်ပါတယ်။ဒါပေမဲ့ဒီမှာပြန်ပြီးတော့ဖော်ပြလိုတာကဒီအချက်တစ်ခုစလုံးကမိမိရဲ့စိတ်တဘောထားနဲ့လက်တွေ့လှုပ်ဆောင်မှုတိုင်းမှာထူးမြတ်တဲ့အကျိုးခံစားမှုကိုမြင့်မားစွာခံစားရရှိရမြတ်မကဖရာသခင်နဲ့ဆက်စားတဲ့နောက်ဆုံးသောကာလဆိုင်ရာကောင်းကြီးမင်္ဂလာတွေပြည့်စုံလက်ရှိတယ်ဆိုတာကိုတွေ့ရပါတယ်။ဒ
င်းနေတဲ့လောကကြီးထဲမှာတိုက်ခိုက်မှုများတဲ့လောကကြီးထဲမှာမန္တလိုလိုဟုတ်တလိုလိုတခါလေဟိုလိုလိုဒီလိုလိုနဲ့အမားအမှန်ခွဲခြားမှုတွေအရန်ခက်ပါတယ်မကွဲပြားတဲ့လောကကြီးထဲမှာယုံကြည်သူတယောက်အနေနဲ့ဘယ်လိုအသက်ရှင်ရမလဲဆိုတာကိုလိုက်နာစိတ်သုံးသင့်တဲ့အရာတွေကိုရှင်းရှင်းလင်းလင်းလမ်းညွန်ပေးထားပါတယ်ဒါကြောင့်မလို့မိမိရဲ့ယုံကြည်ချက်ကိုဖော်ထုတ်ဖို့မိုးမရဖြစ်ခြင်းမြင့်မားတဲ့မြင့်မြတ်တဲ့ဘုရားသခင်ရဲ့တရားတော်ထက်လောကဆိုင်ရာအာဏာတကူကိုကြောက်ရွံ့နေခြင်းတို့ဟာမံကာတဲ့ဖြောင့်မတ်ခြင်းတရားမြတ်တာတဲ့လူပောင်လောကကိုတိဆောက်ဖို့အတားအဆီးဖြစ်တယ်ဆိုတာကိုတွေ့ရပါတယ်ဒီမင်္ဂလာတရားတော်ကိုတစ်ချက်ချင်းစီကိုကျွန်တော်တို့ပြန်ကြည့်တဲ့အခါမှာဒီနေ့ကျွန်တော်တို့တွေဟာတစ်အချက်အနေနဲ့ဟန်ဆောင်နှိတ်ချတဲ့စိတ်နှလုံးနဲ့ဘုရားသခင်စီကိုချင့်ကနေကြပြီးကိုယ်ဘေးနားမှာရှိတဲ့လူကိုမနာလိုနေကြတယ်ဆိုတာဝန်ခံမှာဖြစ်ပါတယ်နံပါတ်1အချက်အနေနဲ့ကျွန်တော်တို့ဟာပြည့်စုံကျယ်ဝမှုကိုတောင့်တကြတော်냐လဲဆင်းရဲသားတွေကိုလစ်လျူရှိခဲ့တယ်ဆင်းရဲသားတွေကိုဖိနှိပ်နေခဲ့ကြတယ်ဆိုတာကိုကျွန်တော်တို့ဝန်ခံရမှာဖြစ်ပါတယ်နံပါတ်3အချက်အနေနဲ့လောကကြီးဟာဆိုးသွမ်းနေပြီအရန်ဆိုးနေတယ်ကျွန်တော်ညှိတွားကြတယ်ကျွန်တော်ကိုယ်နိုင်ကသိတယ်ဒါပေမဲ့ကျွန်တော်တို့တွေကမိမိကိုယ်နိုင်ကသူတပါးကိုမကောင်းမြင်ပြီးကိုယ့်ကိုယ်ကိုပြုပြင်တတ်ဖို့အားနည်းနေတယ်ဆိုတာကျွန်တော်တို့ဝန်ခံရမှာဖြစ်ပါတယ်နံပါတ်၄အချက်အနေနဲ့တည်မြဲတဲ့ထာဝရကောင်းကင်နိုင်ငံတော်ကိုကျွန်တော်တို့မျှော်လင့်ကြပေမဲ့မတည်မြဲတဲ့လောကီအာဏာကိုကျွန်တော်တို့ဒီနေ့မြင်ရရှက်ရစိတ်သုံးနေကြဆဲပဲဆိုတာကိုလည်းပဲတွေ့ရပြန်ပါတယ်နောက်တစ်ချက်အနေနဲ့မိမိကိုယ်ကိုနားလည်ဖို့အတွက်ကိုယ်ကိုနားလည်ဖို့အတွက်သူတစ်ပါးစီကကျွန်တော်တို့တောင်းဆိုနေကြတော်ညာလည်းပဲမိမိကိုယ်၌ကသူတပားကိုနားလည်ဖို့အတွက်မကြိုးစားမိခဲ့ကြဘူးနောက်နံပါတ်6အချက်အနေနဲ့ငြိမ်းချမ်းသာရတဲ့လူမှုဘဝကိုတည်ဆောက်လိုကြပါမယ်အမုန်းတရားနဲ့ပြည့်နေတဲ့သစ်ပင်တွေကိုတစ်နေ့ပြီးတစ်နေ့တိုးပြီးတော့စိုက်ပျိုးနေကြတော့ပဲဆိုတာကိုကျွန်တော်တို့တွေ့ရပြန်ပါတယ်နံပါတ်9အနေနဲ့တရားမျှတမှုကိုလွန်ချင်တောက်တနေကြပါမယ်ဖြောက်မှချင်းချင်းခွင်ရှာကိုတော့ကျွန်တော်တို့လစ်လျူရှုခဲ့ကြတယ်နောက်ဆုံးအချက်အနေနဲ့သူတစ်ပါးအတွက်သစ္စာတရားဆိုတာဘာလဲလို့ကျွန်တော်တို့သွန်သင်ဟောပြောကြပါမယ်မိမိကိုယ်၌ကအဲ့ဒီသစ္စာတရားတွေကိုနှိစင်တဲ့အမျှချိုးဖောက်နေကြတယ်ဆိုတာကျွန်တော်တို့ဝန်ခံကြမှာဖြစ်ပါတယ်ဒါကြောင့်မလို့မင်္ဂလာတရားတော်များဟာတည်မြဲတဲ့ကောင်းကင်နိုင်ငံတော်မှာမိမိရဲ့အမည်နာမကပီးတင်နိုင်ဖို့အတွက်လောကမှာအသက်ရှင်စဉ်မြတ်တဖြောင့်မတ်မံကန်တဲ့အသက်တာကိုရဲရဲဝုံဝုံပေါ်ပြအသက်ရှင်ရမယ်ဆိုတာကျွန်တော်တို့ကိုခွန်အားပေးထားပါတယ်မိမိအသက်တာကိုလည်းတပည့်သူများအတွက်ပေးဆပ်အနစ်နာခံရမယ့်အကြောင်းကိုတရားတော်တွေကကျွန်တော်တို့ကိုသွန်သင်ထားပါတယ်ဒီနေ့မိမိရဲ့အနစ်နာခံမှုပိစမှုကြောင့်တပားသူအလင်းကိုမြင်ရဖို့အတွက်အကြောင်းဖြစ်စေရပါမယ်။တမန်ကျမ်းစာထဲမှာအဖြစ်ပြက်မြောက်များစွာရှိတဲ့ထဲမှာအဖြစ်ပြက်၃ခုကိုကျွန်တော်ဒီမှာတင်ပြလိုပါတယ်။ပထမအချက်ကတော့ဒါဝိမင်းကြီးနဲ့ပရောဖက်နာသန်တို့ရဲ့အကြောင်းပါပဲ။ပရောဖက်နာသန်ကအဲ့ဒီအချိန်ကာလကနာမည်မကြီးပါဘူး။သူ့ရဲ့အမှုတော်ဆောင်ရှင်အနေနဲ့တူတူတိတ်တိတ်ပဲနေပါတယ်။ဒါပေမဲ့ဘယ်အချိန်မှသူပေါ်လာတယ်ဆိုတော့ဒါဝိမင်းကြီးဟာဘာသာရှင်ဘမိမကိုချစ်ခင်ပြီးတော့
သူ့ရဲ့ယောက်ျားဖြစ်သူကိုစစ်ပွဲပို့တိုက်ပွဲမှာကြောက်အောင်လုပ်ပြီးတော့မတရားသိမ့်ပိုက်လိုက်တဲ့အမှုမှာပရောဖက်နာသန်နာမည်ထွက်လာပါတယ်အဲ့ဒီအချိန်တော့ဒါဝိဒ်မင်းကြီးဟာရှမ်းရှမ်းတောက်နာမည်ကြီးနေတဲ့အင်ပါယာမင်းကြီးဖြစ်ပါတယ် ရန်ကျပြပြီးတော့ဒါဝိဒ်နာမည်ဆိုတာကြားတာနဲ့ဘေးမှာရှိတဲ့နိုင်ငံတွေကအားလုံးဖိတ်ဖိတ်တော့ကြားရတဲ့ခစ်ဖြစ်ပါတယ်ဒါဝိဒ်ဆိုတာကလည်းပဲသူသေးသူရှင်ရှင်စသဖြင့်အာနာထွားတဲ့အချိန်ကာလလည်းဖြစ်ပါတယ်ဒါပေမဲ့ဒါဝိဒ်ကဘာသာရှင်ဘက်ကိုတင်ပိုက်တဲ့အခါမှာမတရားမှုနဲ့ယူတယ် သူကသမတရားမှုနဲ့ယူမြတ်မကသူ့ရဲ့ခင်မွန်းတဲ့ဖြစ်သူကိုတစ်ဖက်လက်နဲ့တိုက်ပွဲမှာကြာရှုံးဖို့အတွက်စီစဉ်တယ်ဘဒုမမပြောရဲပါဘူးဒီအဖြစ်နေဒီအဖြစ်ပြည့်တွေဟာမတရားဘူးမြတ်တမှုမရှိဘူးလို့ပရောဖက်နာသန်ကတည်တဲ့အခါမှာဒါဝိဒ်စီကိုပဲရဲရဲရင်ရဲသွားပြီးတော့ပုံပြေလင်းတဲ့ဒါဝိဒ်ကိုဆုံးမသွန်သင်ခဲ့ပါ တယ် ဒါဝိဒ်ကကောင်းမြတ်သောပုဂ္ဂိုလ်ဖြစ်ပါတယ်ဒါဝိဒ်ကဘုရားသခင်ရွေးချယ်ထားတဲ့သူလည်းဖြစ်ပါတယ်ပရောဖက်နာသန်ကသူ့ကိုဆုံးမတဲ့အခါမှာသူ့ရဲ့အမားကိုဖော်ပြတဲ့အခါမှာချက်ချင်းအလင်းရပြီးတော့နောင်တတရားပြေဝစွာနဲ့ဘုရားသခင်ရှေ့မှာဝန်ချတောင်းပါပါတယ်ထိုကဲ့သို့သောပုဂ္ဂိုလ်ကိုပရောဖက်နာသန်ကအလင်းပေးခဲ့ပါတယ် ဒါကြောင့်မလို့ဘုရားသခင်ရဲ့မျိုးဆက်ဆိုင်ရာကယ်တင်ခြင်းတရားထဲမှာဒါဝိဒ်ဒီနေ့အထိနာမည်ကောင်းရှိနေတဲ့ဝင်ဖြစ်ပါတယ်ဒုတိယအချက်ဒုတိယအဖြစ်ပြက်ကတော့ဗတ္တိဇံဆရာယောဟန်နဲ့စောပွားဟေရုမင်းရဲ့အကြောင်းပဲဖြစ်ပါတယ်စောပွားဟေရုမင်းကမိမိရဲ့ညီဖိလိပ္ပုရဲ့မယားကိုမတရားသိမ့်ပိုက်တယ်ဆိုတာကို ဘာဒီဆန်ဆရာယောဟာကဟောပြောသွန်သင်ခဲ့ပါတယ်ဟောပြောသွန်သင်တာအလင်းပေးတာကိုမကြိုက်တဲ့အတွက်ကြောင့်ဘာဒီဆန်ဆရာယောဟာကိုထောင်ထဲထည့်လိုက်တယ်တည့်ရဲ့သူ့ရဲ့မွေးနေ့ရောက်တဲ့အခါမှာသူ့သမီးကကတယ်ကတယ်ဆိုတော့ဘုရင်ဆိုတဲ့အတိုင်းပဲသမီးကတာကိုအင်မတန်မှကြိုက်နေတဲ့အခါမှာသမီးရဲ့ကတာအင်မတန်မှကောင်းတဲ့အတွက်ကြောင့်အဖေ စိတ်အင်မတန်မှပျော်ရွှင်တယ်သမီးကြိုက်တဲ့ဆူတောင်းပါအဖေကအဲ့လိုမျိုးပြောတဲ့အခါမှာသမီးကချက်ချင်းအဆုံးဖြတ်မပေးနိုင်ဘူးဒါကြောင့်သူ့ရဲ့အမေစီသွားပြီးတော့တူတူတိတ်တိတ်မေးတယ်အမေအဖေကတော့ကျမကိုဆူတောင်းဖို့အတွက်ပြောနေပြီဘာတောင်းမလဲခုနအသိပ္ပိုက်ခံရတဲ့မယားဖိလိပ္ပုရဲ့မယား ဗတ္တိဇဆရာယောဟန်ကိုမုန်တီးတဲ့သူဖြစ်တဲ့အတွက်ကြောင့်တူတူပဲပြောတယ်ဗတ္တိဇဆရာယောဟန်ရဲ့ခေါင်းကိုတောင်းပါဆောပါဟေရုမင်းအရန်လန့်သွားပါတယ်ဒါပေမဲ့ဘုရင်မင်းတို့ရဲ့ဂတိရှိတဲ့အတိုင်းပဲနောက်ဆုံးဗတ္တိဇဆရာယောဟန်ရဲ့ခေါင်းကိုထောင်ထဲကနေပြီးတော့သွားဖြတ်ပြီးတော့သမီးအတွက်လက်ဆောင်ပေးလိုက်ပါတယ် ဟေရုမင်းကြီးဟာဗတ္တိဇံဆရာယောဟန်ရဲ့ခေါင်းကိုတတ်ဖြတ်နိုင်ခဲ့ပြီမဲ့သူတစ်ပါးမယားကိုသိမ့်ပိုက်တော်သူလို့အမိနာမတွင်ကြရစ်ပြီဗတ္တိဇံဆရာယောဟန်ကတော့တရားတော်ကိုလမ်းပြတဲ့သူအနေနဲ့ဒီနေ့ကျွန်တော်တို့သူ့ရဲ့သင်ကြားခြင်းကိုလိုက်လျှောက်နေကြပါတယ်နောက်ထပ်ဖြစ်ပျက်တစ်ခုကတော့ယေရှုခရစ်တော်ဘုရားနဲ့ ပိလမင်းပဲဖြစ်ပါတယ်အဲ့ဒီအချိန်တုန်းကပိလမင်းရဲ့အာဏာတကူဟာအပြစ်မဲ့ဆွဆွဲခံထားရတဲ့ယေရှုခရစ်တော်ဘုရားကိုလူငင်းချမ်းသာခွေပေးနိုင်ပြီမယ်မပြုတ်ခဲ့ဘဲနဲ့ငင်းဆဲနှိမ့်ဆက်တော်သူမတရားဆွဆွဲတော်သူရဲ့လက်ထက်ကိုအားလိုက်တယ်ဒီလိုအားလိုက်တာကလည်းပဲပိလမင်းမှာမိမိလက်ရှိအာဏာတကူကိုလက်လွတ်ဆုံးရှုံးရမှာစိုးရိမ်ကြောက်ကြတဲ့အတွေ့အကြုံလည်းပဲဖြစ်ပါတယ်
Dajamulu, Mimia Anadago, Lendlo, Sonsha Yamate, a pit murder to Diago, Anadate, Alide. Dinit the Mima, Sancrito Piadi, Boti Pilamin Letama, Garden Carelo, Mapiamo Pier, Dishi, Nibar. Dime Eddie Garden Cayade, a shin ye secret of Piaga. Dinit Luthamba on the town joga. Do not like it all. Critter, you shoot Piago, Pia, and in it. Demiao, Chimanjare. Diluria Loga the go ana alma. Duroya nina camu. The yam ya tamu machine. De a yari to such a middle. The yam ya tamu to yati big headed to it. A third son show out to me, Lucianaro Timmy. You son have you met. Duroya a mean Namaha. ဖရာသခင်နိုင်ငံတော်ဆေးမှာကပီးထိုးခြင်းခါရတဲ့သူများဖြစ်ပါတယ်ဒါကြောင့်မလို့ဒီနေ့ယုံကြည်သူများအနေနဲ့ဆင်ရှင်ကြမယ့်အချက်များကတော့ကျွန်တော်ဟာအမှန်တကယ်ယုံကြည်သူတယောက်ဖြစ်ခံယူစေကတနည်းအားဖြင့်ဗတ္တိဇံမင်္ဂလာခံယူစေကဂတိကဝတ်တွေကိုတကယ်ဆော့ရှော့ခဲ့ပြီလားကျွန်တော်ဟာ ကောင်းကင်နိုင်ငံတော်ဆိုင်ရာအမွေအစားအမွေခံခွင့်ရရှိပေမဲ့ဤသောလိုပဲမိမိရဲ့ကောင်းကြီးမင်္ဂလာကိုတန်ဖိုးမဲ့မထက်မတန်ခံယူမိပြီးအလွယ်တကူပဲလက်လို့ဆုံရှုံလိုက်ရပြီလားကျွန်တော်ဟာခရစ်တော်ရဲ့ကိုယ်လက်အင်္ဂါဖြစ်အမှုတော်ဆောင်ခွင့်ရပေမဲ့မိမိရဲ့စုစည်းစုတွေကိုစံတန်ရဲ့လက်နက်ဖြစ်အသုံးပြုခွင့်ပေးလိုက်ပြီလားဆိုတာကိုဒီနေ့ ပြန်လဲသုံးသဆေးချင်ပါလေဒီနေ့ပရောဖက်ဟေရှာယမှာဖော်ပြထားတဲ့ပရောဖက်ဟေရှာယကိုယ်တိုင်ကရရှိတဲ့ယူပိုင်ုံတမန်ကျမ်းစာကိုကျွန်တော်ဖတ်ပြီးပြီးသားဖြစ်ပါတယ်ထပ်ဖတ်ပြီးပါမယ်ငါဖန်ဆင်းသောကောင်းကင်သစ်နှင့်မြေကြီးသစ်သည်ငါရှေ့၌တည်တကယ်လို့သင်တို့၏အမျိုးအနွယ်နှင့်သင်တို့၏နာမတည်းလေ တရားလေးမြည်ဟုထာဝရဖရာမိတ်တော်မူ၏ဖရာသခင်နှုတ်ကပတ်တရားတော်အရကောင်းကင်ဒီကောင်းကင်ဒီမြေကြီးရွေရှားကွယ်ပြောက်ပြီးကောင်းကင်သင်တဲ့မြေကြီးတည်တည်လာမယ်ဆိုတာတရားတော်ကဖော်ပြထားဟိုလွန်ခဲ့တဲ့နှစ်ပေါင်း900လုံးကပရောဖက်ဟေရှာယရယူပါယံကိုပတ်မှုကျွန်းမှာယောဟန်ကလည်းပဲကောင်းကင်သင်တဲ့မြေကြီးတည်ကိုခံစားမယ်ဆိုတာကိုယူပါယံထပ်ပြီးတော့ဖရာသခင်ပေးပြန်တယ် ဒီနေ့အဲ့ဒီကောင်းကင်တင်တဲ့မြေကြီးတဲ့ဆိုတော့ဘုရားသခင်ရဲ့အုပ်စိုးတဲ့အသက်တာမှာကျွန်တော်တို့အမိကပီးရေးထိုးနိုင်ဖို့ယုံကြည်သူများအနေနဲ့တမန်တော်များမိမိတို့ရဲ့ခရစ်တော်ပေါ်ထားတဲ့ယုံကြည်ချက်ကြောင့်သစ္စာရှိရှိအသေးခံခဲ့ကြတဲ့မာသူရများတရားမြတ်တမှုနဲ့ဖြောက်မှတ်ခြင်းတရားကိုပြခဲ့ကြတဲ့အသင်းတော်မိခင်ဖခင်များတို့ရဲ့ပုံသက်တွေကိုလိုက်ရှာဖို့အတွက် ဒီနေ့ကျွန်တော်တို့သက်ရှင်ကြတဲ့အမှုတော်ဆောင်တွေကြတဲ့ယုံကြည်သူများအသက်တာမှာအင်မတန်မှအရေးကြီးပါတယ်။ကောင်းကင်နိုင်ငံတော်မှာအမိနာမကပီးထိုးဖို့အရှင်ခရစ်တော်ဖခင်ကသူ့ရဲ့နောက်လိုက်အဖြစ်ကျွန်တော်တို့ကိုရွေးချယ်ထားတာဖြစ်ပါတယ်။အကျဉ်းသူဒီအဆုံးတိုင်အောင်ဒီကြီးထိုးသူဒီကယ်တင်ခြင်းတို့ရောက်လိမ့်မည်။ ရှင်မသက်ခရစ်ဝင်အခန်းကြီး 23 အငယ်7
God.